မင်္ဂလာပါမဆရာမင်္ဂလာပါဝိဆိုင်ရနေပြီးတော့မင်းသားမင်းသမီးတို့ဒီကိုအစဉ်ပေးဖြစ်တယ်ဆိုတော့လည်းပြီးပြည်ဟုတ်ဒီနေ့မှညွှန်တော့တင်ဆောင်ဝင်းကျော်ကိုအစဉ်ပေးဖြစ်တယ်နောက်ပြီးတော့အီချော့ပို့အစဉ်ပေးဖြစ်တယ်ဟိုကိုဘူးချက်ကတော့ညွှန်ရအောင်လုပ်နေကြဆိုညွှန်ကိုဘူးချက်ကတော့ပါပေါ့ပါမဖြစ်ပေါ့နောက်ပြီးတော့အဝင်းကိုအစဉ်ပေးဖြစ်တယ်တူတူဆန်တို့လေးများကိုအစဉ်ပေးပြီးတော့ဟိုပူဇာဖြူခင်ကိုလည်းအစဉ်ပေးဖြစ်တယ်ဖေအဲ့အပြင်တခြားသောအနုပညာရှင်တွေလည်းပါပါသေးတယ်ဟုတ်ဒီနေ့မှဘယ်လိုဒီဇိုင်းလေးတွေဝိဆိုင်ကထုတ်ပြမလဲပေါ့ဟုတ်ဒီနေ့ကတော့ညီမတို့ကဟိုရွှေအင်းကြီးတွေပါတွေကတော့တအားယိုးနေပြီဖြစ်တော့ကြောင့်ညီမတို့အဲ့ဟာတွေမလုပ်တော့ဘူးပေါ့နော်ဒါညီမတို့ဒီဟာကို trend လဲစားခဲ့တယ်ပြီးတော့လုပ်တာလည်းနည်းနည်းလောက်ရှိပြီဆိုညီမတို့ဒီနေ့တော့အဲ့လိုမလုပ်တော့ဘူးညီမတို့ကဒီနေ့တော့ဒီရိုးရိုးလဝိရနာလေးတွေပဲကွညီမတို့ပြန်ပြီး focus သွားဖို့ရှိပါတယ်နောက်ပြီးတော့ဒီနေ့ညီမတို့ focus ကဒီဒါညီမတို့ဘက်ကထွင်ထားတဲ့ပုံစံမျိုးလေးပေါ့နော်ဒီလိုအိတ်ကလေးတွေပဲကွညီမတို့အရင်သွားပါမယ်ဒီမျိုးအိတ်ကလေးပေါ့ဒီပစ္စည်းလေးဆိုရင်ဒါလူများရှေ့ဘက်ဆိုင်ရင်တော်တော်ကင်ကြရတယ်ပေါ့နော်ဒီလိုရွှေသားအစစ်နဲ့ပတ်ဆိုင်အိတ်တွေဆိုလို့ရှိရင်ဒါညီမတို့တစ်လုံးဆိုလို့ရှိရင်ဒါညီမတို့300ကျော်လောက်ရှိရပေါ့နော်ဒီလိုဒီလိုအိတ်တလုံးဆိုတာ300ကျော်ဝင်ကျင်လောက်ရှိဒီဟာကိုကြတော့ညီမတို့လူတိုင်းအတွက်ကြမှာဖြစ်နိုင်ရပေါ့လေအဲကြညီမတို့ဒီဟိုတံမိုးလဲတက်တာအောင်လို့ဆိုဒီလိုခုနကညီမပြရဲ့အိတ်ကလေးဆိုရင်တစ်လုံးလုံးမှညီမတို့ရွှေရနှစ်ချက်သား3ချက်သားဝင်ကျင်မဝင်တာပေါ့နော်ဒါ300ဟိုဟာ320 30ပဲဆိုတော့တော်တော်များများအဲ့အိတ်ကလေးကိုခြင်ကြရရှင်ညီမတို့အဲ့ဘက်ထရန်ကိုအခုပြန်သွားနေပါတယ်ဟုတ်ဟုတ်ဒါညီမတို့ဘလို့ဘလို့စဉ်းစားမစင်မယ်ဆိုတာတက်ဆိုင်ညီမတို့အရင်ဆုံးအလုပ်လုပ်ပြီဆိုတာနဲ့သူတို့ဘလို့အင်ကြီးလေးဝတ်မယ်ဘာပုံစံကိုဝတ်ချင်လဲသူတို့ character နဲ့လည်းနည်းနည်းလိုက်ဖက်တဲ့ပစ္စည်းလေးတွေညီမတို့အဓိကစဉ်းစားပါဗောဒါညီမစင်မယ်လူတွေနဲ့ညီမနဲ့ချမ်းမှာဒီစင်မယ်ဆိုတာကို confirm လုပ်ပြီးနောက်ပိုင်းညီမတို့ confirm လုပ်ထားနှစ်လကျော်ကျော်လောက်တော့ရှိပြီအဲ့နောက်ပိုင်းမှာညီမတို့ကသူအင်ကြီးပါအရာဝတ်မလဲဆိုတာသူဒီဇိုင်နာနဲ့အရင်တိုင်မယ်နဲ့တိုင်မယ်ပြီးဒီဘုအီးဝမဲအယောင်နဲ့လိုက်ဖက်တဲ့ပစ္စည်းတွေကိုဒါညီမတို့ကလုတ်ပေးဖြစ်တယ်ပေါ့နော်သူတို့ကရွှေစင်မယ်ဆိုလို့သူတို့ရွှေနဲ့လိုက်ဖက်တဲ့အယောင်ဆိုရင်ရွှေညီမတို့စင်တယ်တကယ်လို့သူတို့အဲကြောက်တင်နဲ့ဝှေ့ချင်တယ်ဆိုရင်ကြောက်နဲ့လိုက်ဖက်တဲ့အယောင်တွေကိုညီမတို့တတ်ခတ်ပေးရတာပါဟုတ်ဒီနှစ်ဆိုရင်တော့ဒါညီမတို့3နှစ်မြောက်ပါပထမဆုံး3နှစ်ကတော့ဒါညီမတို့အဓိကရွှေချိုတွေစင်တာပေါ့နော်ဟိုကယ်မီပွဲရဲ့အဲ့ဒီရွှေချိုတွေသူညီမတို့လဝဲရင်တာစီစဉ်တာနဲ့အဲ့ဒီရွှေချဲပွင့်လေးတွေကိုဒါညီမတို့စပွန်ဆာလုပ်တာပေါ့ဒီဒုတိယနှစ်နဲ့တတိယနှစ်ကတော့ဒါညီမတို့ပွဲသက်တဲ့မင်းသားမင်းသမီးတွေကိုပဲအဓိကစပွန်ဆာပေးဖြစ်တော့တာပါဟုတ်ကောင်းပါတယ်ညီမတို့ရဲ့ပစ္စည်းကိုဒီတနိုင်ငံလုံးအတိုင်းအတာနဲ့ကြည့်နေလူတွေအကုန်လုံးရှေ့မှာသူတို့ဝတ်ပြဆိုတော့ဒါညီမလည်းအကုန်ယူရတာပေါ့နော်ကိုပစ္စည်းကိုလည်းဒီဒါသူတို့ဝတ်ပေးရဒါသူတို့ဝတ်ပေးတယ်ဝတ်ပြတယ်ဆိုတာဒါညီမရဲ့ပစ္စည်းတွေကိုလူတိုင်းလည်းမြင်တဲ့ပုံစံဖြစ်တော့ဘူးဆိုတော့ Academy ဆိုတာ Fashion ဒီ2019အတွက် Fashion Trend တခုအသစ်စတာပဲလေအဲ့မှာဝတ်တဲ့မင်းသားမင်းသမီးဝတ်တဲ့ပုံစံတွေဝတ်တဲ့ပစ္စည်းတွေအကုန်လုံးဒီ2019မှာဒီ Trend တခုလုံးဖြစ်သွားတာပေါ့နော်အဲ့ဒါညီမတို့ပေါ့ဝင်ခွင့်ရလည်းကျေးဇူးလုံးဝဟိုဝမ်းသာပါတယ်ဟုတ်ဒါလေးဆိုရင်ဒါညီမတို့ customize ပြန်လုပ်ထားတဲ့ပုံစံမျိုးပေါ့နော်ဒါဒီပွဲတက်မဲ့အင်ကြီးအယောင်လေးနဲ့ဒါညီမတို့ပြန်ပြီးတော့လုပ်ပေးတာသူကအင်ကြီးကမဟုတ်လဲသူတို့ကလှုပ်ရတယ်ချုပ်ရတယ်ဆိုတော့လေဒါအင်ကြီးချုပ်ချင်သူတို့အဲဆိုအင်ကြီးအစာရွေးပြီးရတယ်ညီမတို့စီအစာလေးလာပေးထားလိုက်ညီမတို့ကဒီပဆိုင်မှာတခါလဲဒီအစာနဲ့ပဲညီမတို့တခါလဲလုပ်ပေးပြီးလုပ်တာဒါဆိုရင်ဒီဟာကြီးအကုန်လုံးကတော့ဒါညီမတို့စတီးတွေနဲ့လုပ်ထားပါပေါ့နော်ဒီဟာလေးပဲညီမတို့ရွှေနဲ့လုပ်ထားဖြစ်တဲ့ကြောင့်ဒီဟာလေးရဲ့တန်ဖိုးကဒါ၃ချက်ကျော်၄ချက်ပဲရှိရရှင့်အဲ့လိုဆိုတော့ဟိုပစ္စည်းတွေနဲ့ဝတ်ရလဲလှရတယ်ကွာအခုခေတ်လူငယ်တော်တော်များများဆိုရင်ရွှေအကုန်လုံးနဲ့မဝတ်ချင်ကြတော့ဘူးဒီလိုပုံစံမျိုးလေးဆိုကိုယ့်အိမ်နဲ့လဲမက်ရှင်ဖြစ်တယ်လုံးဝ customize design လဲဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေပို့သွားကြတာများတယ်ဟုတ်ညီမတို့အဲ့လိုမျိုးဟာလေးလဲဒါ customize တော့အထူးသက်လဲထင်ထားပေးရရှိပါတယ်ဟုတ်ညီမတို့ဝင်းစိန်ရက်တီလာနိုင်တာဒီညီမတို့ဒီလိုအများနဲ့အားပေးနေတဲ့ပရိသတ်တွေရှိလို့ပေါ့နော်အဲ့တော့ညီမတို့လည်းအများနဲ့ပိုကောင်းအောင်တည်ထွင်မှုတွေလုပ်နေပါတယ်ပြီးတော့ပိုကောင်းတဲ့ service တွေပေးနိုင်အောင်လည်းညီမတို့စူးစမ်းနေပါတယ်နောက်ပြီးတော့ဟို customer တွေဒီ site မှာလာလို့ရှိရင်ရွေးစရာပစ္စည်းတွေများများရှိအောင် design တွေအများကြီးရှိအောင်လည်းဒါညီမတို့အများဆုံးဟိုပိုပြီးစူးစမ်းပြီးဖန်တီးပေးနေပါတယ်လို့ဟုတ်ကဲ့